ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းရဲ့နီးပြား Carlo Ancelotti ကဟိုတနေ့ကစပိန်ပြည်ဖလားပြိုင်ပွဲမှာ Athletic Club Bilbao ကိုရှုံးသွားတဲ့ပွဲစဉ်နဲ့ပတ်သက်လို့တော်တော်လေးစိတ်ပျက်လျက်ရှိတယ် Real အနေနဲ့ La Liga နဲ့ Champions League ပြိုင်ပွဲတွေမှာအောင်မြင်မှုတွေများစွာရရှိထားပေမဲ့ဒါစပိန်ပြည်ဖလားပြိုင်ပွဲဖြစ်တဲ့Copa del Rey ပြိုင်ပွဲမှာတော့ဘိုးဆွဲနိုင်ဖို့တော်တော်ကိုယုံကံလျက်ရှိတယ်သူတို့ရဲ့နီးပြဟောင်းဇင်ဒီဇီဒန်ဆိုရင် Real Madrid လက်ထက်ဖလားဆောင်ရရှိထားပေမဲ့လေ Copa del Rey ဖလားကိုမယူနိုင်သေးတဲ့အတွက်လိုအပ်နေသလို Carlo Ancelotti အတွက်လေသူပြန်ကိုင်းတဲ့အချိန်မှာနောက်ထပ်အရေးပါတဲ့ဆုဖလားကိုဆုံးရှုံးသွားတဲ့အတွက်တကယ့်ကိုစိတ်ပျက်နေရလဲဖြစ်တယ် Real ကတော့ Athletic Club Bilbao ကို Spain Super Plus မှာနိုင်ထားပေမဲ့လက်ရှိ Copa del Rey မှာတော့နောက်ကျ9နဲ့ပဲရှုံးနိမ့်သွားခဲ့ပြီးပြိုင်ဘွဲကထွက်ခွာသွားခဲ့လို့ဘီဘာအိုကရီယယ်မက်ဒရစ်နဲ့ဘာဆိုနာကိုကြောပြီးတော့ဆီမီဖိုင်နယ်ကိုရောက်လာခဲ့တာလည်းဖြစ်တယ်ပြီးရရှိအသင်းကတော့ဒလာမဲဖေဗူအာရီလဟာသူတို့အတွက်ပွဲချက်ကာလဒီအားလုံးကိုဖြတ်သန်းရမယ်လာဖြစ်တယ်ပြည်သိလီကူမှာပဲပွဲကောင်းနေတဲ့အတူပြီးရချီအတွက်ခက်ခဲတဲ့ပွဲစဉ်တွေအပြင်ရီယယ်မက်ဒရစ်နဲ့ချန်ပီယံလိပွဲစဉ်ရှိတဲ့အတွက်ဒီလာဟာသူတို့အတွက်တကယ်ကိုချန်လန်းအဖြစ်ဆုံးလားဆိုပြီးတော့နီးပြမော်ရီစီယိုပိုချက်တီနိုကဆိုထားတာပါဥရောပထိပ်တန်းကလပ်တွေနဲ့ပရီးမီးယားလိဂ်ကလပ်တွေလိုက်နေတဲ့လီဒ်စ်ယူနိုက်တက်ရဲ့ကွင်းလယ်ကစားပါကယ်ဗင်ဖီလစ်နဲ့ရာဖီညာတို့နှစ်ယောက်ကိုအသင်းကတက်တန်းတိုးဖို့လုပ်နေတယ်ကယ်ဗင်ဖီလစ်ကိုယ်တိုင်ကရယ်မက်ဒရစ်အပါအဝင်ဖက်ကမန်ချက်စတာစီးတီးအသင်းတွေကစိတ်ဝင်စားလို့ရာဖီညာကိုလည်းပဲရစ်စင်ဂျာမိန်နဲ့ထိပ်တန်းကလပ်တွေအားလုံးလိုချင်တယ်ဒါပေမဲ့လီဒ်စ်ယူနိုက်တက်ဘက်ကတော့သူတို့ရဲ့ကစားသမားတွေကိုစာချုပ်တက်တန်းတိုးနိုင်ဖို့ပဲဦးတည်ဆောင်ရွက်လျက်ရှိတယ်လို့ဆိုပါတယ်တကရိန်ဂျာအသင်းကိုလာရောက်အငှားကစားနေတဲ့ဂျူမန်ဒက်စ်ရဲ့ကွင်းလယ်ကစားသမားအာရွန်ရမ်စီတယောက်ကလပ်အသင်းမှာအပြစ်သက်ပြောင်းရွှေ့မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်အထူးဖြင့်ရိန်ဂျာကသူ့ကို6လအငှားနဲ့ခေါ်ယူထားပေမဲ့ရမ်စီကတော့ဒီအသင်းကိုအပြစ်သက်ပြောင်းရွှေ့မှာပုတ်ပဲသူ့အနေနဲ့ယာတီဂုံထိတာဂလပ်စကိုအသင်းမှာဆက်ရှိမယ်လို့ဆိုလိုက်တာပါ AC မီလန်အသင်းရဲ့ကွင်းလယ်ကစားသမားဖရန့်ကက်စီကလည်းယာတီဂုံမှာစာချုပ်တက်တန်းကုန်ဆုံးပြီဖြစ်လို့သူ့စိတ်ကြိုက်ကလပ်အသင်းကိုစတင်ရွေးချယ်နိုင်ပြီဖြစ်တဲ့ Frank Cassie အနေနဲ့သူ့ကိုလိုလားတဲ့ကလပ်ဒီအများကြီးတဲ့က La Liga ထိပ်သီးကလပ် Barcelona အသင်းကိုပြောင်းရွှေ့ခြင်းနဲ့အတွက် Barcelona ဥက္ကဋ္ဌ Laporta နဲ့ဆွေးနွေးတော့မယ်ဆိုတဲ့သတင်းတွေလည်းပေါ်ပြထားတယ်ကစားသမားရဲ့ Agent ကိုတိုင်ကလူကန်ကိုပြောင်းကျင်နေတဲ့သူ့ရဲ့ကစားသမားရဲ့ဆန္ဒကြောင့်ဆွေးနွေးဖို့စတင်ကြိုးပမ်းနေတယ်လို့ဆိုထားတာပါ Barcelona အနေနဲ့ကာလရှည်ကြာပြတ်မှတ်ထားနေတဲ့ဘယ်နောက်ခံလူ Jordi Alba ရဲ့နေရာမှာအစားထိုးဖို့ Valencia ရဲ့အသင်းကောင်းဆောင် Jose Gaya ကိုလိုချင်ပါတယ် Jose Gaya ကဗလန်စီယာအသင်းကထွက်ပြီးတော့ Barcelona ကိုပြောင်းဖို့နှိစက်ခဲ့ပေမဲ့ပြီးခဲ့တဲ့ရာသီတုန်းက Barcelona ဘက်ကဗလန်စီယာတောင်းဆိုတဲ့ပြောင်းရွှေ့ခြင်းမျိုးမပေးနိုင်တဲ့အတွက်ပြက်ပြဲခဲ့ရသလို Barcelona ကတော့လာမယ့်နွေရာသီဈေးကွက်မှာ Jose Gaya ကသူတို့အတွက်အဓိကပြတ်မှတ်ဖြစ်တယ်လို့ဆိုလိုက်ပါတယ်ယူကာဆယ်ကိုကလပ်ဆန်ချင်းတင်ကျင်းနဲ့ပြောင်းလာတဲ့ဘရူနိုဂရမရက်စ်ကလည်းပဲရစ်ကနေဒါယူကာဆယ်ကိုရောက်ရှိလာပြီဖြစ်ပါတယ်မိသားစုလိုက်ရောက်ရှိလာခဲ့တာဖြစ်လို့ကစားမအနေနဲ့လီယွန်ကထွက်ခွာပြီးတဲ့အချိန်မှာယူကာဆယ်အသင်းကိုတန်းမစင်းရအောင်အဓိကစွမ်းဆောင်ပေးရမှာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကမေဆန်ဂရူးနဲ့ပတ်သက်တဲ့အားလုံးကိုဖယ်ရှားနေတဲ့အချိန်ကလပ်သင်းရဲ့ website မှာသူ့ရဲ့အမှတ်တရပစ္စည်းတွေအားလုံးကိုလည်းရောင်းချမှုတွေကိုရပ်ဆိုင်းခဲ့တယ်တစ်ဖက်မှာကလပ်သင်းတွေရဲ့အားမရီစင်ပါစင်တဲ့ကလပ်သင်းရဲ့ app မှာလေ Mason Grue ရဲ့အမည်နဲ့ Mason Grue ရဲ့ profile အပါဝင်လူစင်းကနေ challenge ထားသလိုကစားသမားနာမည်ပါဝင်ယူထားတဲ့ Chelsea အလုံးကိုလေအသင်းဘက်ကပြည်သက်တွေကိုပြန်လဲအခမဲ့လဲထားပြီးထားတာလေဖြစ်တယ် Manchester United ကနာမည်ကျော် superstar Cristiano Ronaldo ကလာမယ့်နွေရာသီမှာကလပ်သင်းမှာဘသူနီးပြဖြစ်မလဲပေါ်မူတည်ပြီးတော့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမယ်လို့ဆိုတဲ့36နှစ်ရှိတဲ့ Ronaldo ကနီးပြအသစ်ပေါ်မှာမူတည်ပြီး United မှာဆက်ရှိရမလားထွက်ခွာသွားရမလားဆိုတော့ကိုဆုံးဖြတ်ဖို့စောင့်နေတယ်ဆိုပြီးတော့ ESPN ကဖော်ပြထားသလိုသူ့အနေနဲ့နွေရာသီထိသူ့ရဲ့အနာဂတ်ကိုဆုံးဖြတ်အောင်မှမဟုတ်သေးဘူးဆိုလိုက်ပါတယ် Manchester United အသင်းကတော့အမှုဆောင်ချုပ်တီ Richard Arno လက်ထက်မှာပဲသူတို့ဘက်က blockchain platform တစ်ခုဖြစ်တဲ့ Tezo နဲ့တနှစ်ကိုပေါင်တန်း20ရှိတဲ့ Legend Queen Training အသင်း Jersey အတွက်ကို sponsor ရယူခဲ့တယ်ဒီကက United ရဲ့စီးပွားရေးပိုင်းကိုအများကြီးတိုးတက်လာခဲ့လို့ blockchain ရဲ့ platform မှာဖြစ်တဲ့ Tezo က United ကိုတနစ်ကိုတန်း20ထိ Legend Queen ရဲ့ jersey မှာသူတို့ရဲ့ sponsor ကိုရယူနိုင်ခဲ့တာလည်းဖြစ်တယ် Manchester United ရဲ့ဂိုးသမား David De Gea ကတော့ဒီလတလတာရဲ့အကောင်းဆုံးဘောလုံးသမားဆုကိုရရှိခဲ့တယ် eSport ကပေးတဲ့တလတာအကောင်းဆုံးဆုကို De Gea ကရရှိခဲ့ပြီးတဲ့နောက်ဒါဟာ2006ခုနှစ်နောက်ပိုင်းဂိုးသမားတစ်ယောက်ကနေ
ပရီးမီယာလီဂ်ရဲ့တလားတာအကောင်းဆုံးဂိုးရရှိခဲ့သူလည်းဖြစ်တယ်။ဒီချိန်ထဲမှာပဲဒါဗစ်ဒဟဲယာအတွက်လည်းဒီပရီးမီယာလီဂ်ကိုကစားတဲ့အချိန်တလျှောက်လုံးမှာဒါပထမအဆုံးဂျေရွေးချယ်ခံရတာလည်းဖြစ်တယ်။ယူနိုက်တက်ရဲ့အရန်ကိုသမားဒင်းဟက်တန်ဆန်ကတော့အပြောင်းအရွှေ့ဈေးကွက်မှာထွက်ခွာခွင့်မရပေမဲ့ရူယာဒီမာမန်ချက်စတာယူနိုက်တက်ကိုဆုံးခွာတော့မယ်လို့ဆိုထားတယ်။ ဒင်းဟက်တဲ့စင်ကိုယ်တိုင်ကဒါဗစ်ဒဟဲယာအကြောင်းနေရာမရပဲဖြစ်တဲ့ချိန်သူ့အနေနဲ့အသင်းပြောင်းရွှေ့ဖို့လိုလားနေပြီးတော့အသင်းသစ်ကိုစတင်ကြိုးပမ်းနေတယ်လို့ဆိုပါတယ်။အဲဗတန်အသင်းရဲ့နီးပြဖရန့်လမ်ဘတ်ကလည်းသူ့ရဲ့အသင်းပေါ်ဟောင်းလည်းဖြစ်လို့ချယ်ဆီအသင်းမှာလူငယ်အသင်းကိုတာဝန်ယူနေတဲ့အက်ရှ်လီကိုခေါ်ယူလိုက်ပါတယ်။လူငယ်အကယ်ဒမီမှာဆောင်ရွက်နေတဲ့အက်
Chelsea ကိုပြန်လာဖို့စဉ်းစားနေတယ်သူပြည့် Chelsea အသင်းမှာသူကစားမဘွားစားခဲ့တယ်လို့လူငယ်ကစားမဘွားစားတဲ့ဒီသင်းကိုပြန်လာဖို့စဉ်းစားနေပေမဲ့ဝက်ဆန်ကတော့ဥရောပထိပ်တန်းကလပ်တွေနဲ့ Premier League ကလပ်တွေကသူတို့ကစားမကိုစံချိန်တင်ပြောင်းရွှေ့ခြင်းနဲ့ကမ်းလှမှုကိုစောင့်မျှော်လဲရှိတယ်လို့ဆိုပါတယ် Chelsea ရဲ့နီးပြ Thomas Tuchel ကတော့လာမယ့် February လဟာသူတို့ကလပ်အသင်းရဲ့အရေးပါဆုံးလဖြစ်တယ်Champions League ပြိုင်ပွဲအပါအဝင်တစ်ဖက်ကကမ္ဘာကလပ်နဲ့ EFL Cup ပွဲစဉ်တွေရှိတာကြောင့်ဒီလတလာအတွင်းမှာပဲသူတို့တရားသီလို့အတွက်အဓိကအဆုံးဖြတ်တွေခံယူသွားမယ်လားဖြစ်လို့ကစားသမားတွေအားလုံးနေနဲ့တေးချအာယုံစူးစိုက်ဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်။ Arsenal အသင်းရဲ့နီးပြ Mikel Arteta ကတော့ဒီနေ့ရာသီအတွင်းမှာ Top 4အတွင်းဝင်အောင်ဆွမ်းဆောင်နိုင်ရှင်မရှိခဲ့ရင်လေယာဒူးကထုတ်ပယ်ခံရပွဲမရှိဘူးလို့ဖော်ပြလာတယ်။ဒါ Athletic ရဲ့အဆိုအရ Mikel Arteta အပေါ်ဘုံဖွဲ့ကယုံကြည်မှုအပြည့်အဝပေးထားစေဖြစ်လို့ချန်ပီယံလိဝင်ခွင့်မရရင်လည်းသူကယာဒူးကထုတ်ပယ်ခံရမှာမဟုတ်ဘူးလို့ Athletic ကဖော်ပြထားတာလည်းဖြစ်တယ်။ Arsenal ကတော့လာမယ့်နွေရာသီမှာပေါင်တန်180တိသုံးဖို့ပြစ်မှတ်ထားတယ်ဆိုတဲ့အကြောင်းကိုသစန်းနဲ့ ESPN ကဖော်ပြထားတယ်။တကယ်လဲအဲ့ဖော်ပြမှုကအာစနယ်သင်းပိုင်ရှင်စတန်ကူကီကိုယ်တိုင်ကအသင်းတာဝန်ရှိသူတွေအက်ဒူးနဲ့အာတီတာတို့အတွက်ဝယ်ယူခွင့်ပေးထားတယ်ဆိုတဲ့အချက်ကိုဖော်ပြထားတယ်။အာစနယ်သင်းကတော့လာမယ့်နွေရာသီမှာဒိုမနစ်ကာဗလူဝင်အာလက်ဇန္ဒားအီဆက်ဂျိုနသန်ဒေးဗစ်အပါဝင်သူတို့လိုချင်တဲ့ကစားမတွေကိုအရခေါ်ယူသွားဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။အာစနယ်ရဲ့လူငယ်နောက်ခံလူဝီလျံဆလီဘာကိုတော့ဝက်ဆန်သင်းကခေါ်ကျင်းနေအင်တာမီလန်နဲ့ရီယယ်မက်ဒရစ်အသင်းတွေကခေါ်မယ်လို့သတင်းထွက်နေတဲ့ဒီကစားသမားကိုဝက်ဆန်ကလိုချင်တယ်လို့ဥရောပထိပ်တန်းကလပ်တွေကတော့ဆလီဘာကိုယူရိုသန်း30သတ်မှတ်ထားတယ်။အာစနယ်ကတော့ထိုက်သင့်တဲ့ပြောင်းရွှေ့ချင်းမျိုးရရင်ပြင်ဆလီဘာကိုရောင်းထုတ်ဖို့ကိုစိတ်ဝင်စားနေတယ်လို့ဆိုပါတယ်။ဘာစလိုနာရဲ့ဥရုဂွေးနောက်ခံလူအာရူဟိုကိုတော့မန်ချက်စတာစီးတီးကလိုချင်တယ်။စီးတီးဘက်ကသူတို့ရဲ့ဘိုးနောက်ခံလူအတွက်အာရူဟိုကိုသဘောကျနေလို့အသက်22နှစ်အရွယ်ရှိတဲ့ဥရုဂွေးနောက်ခံလူကဘာစလိုနာအသင်းနဲ့စာချုပ်တတန်ကုံဆုံးဖို့တိတ်မကြံတော့တဲ့အချိန်စာချုပ်တစ်ကိုပါညှင်းဆန်ထားတဲ့အတွက်မန်ချက်စတာစီးတီးကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။မန်စီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့တိုက်စစ်ပိုင်းအတွက်ပေါ်လိုဒီဘာလာကိုလိုချင်တယ်လို့ဆိုပါတယ်။မန်ချက်စတာစီးတီးကပြီးခဲ့တဲ့နှစ်ပတ်ကျော်သုံးပတ်လောက်ကဒီဘာလာကိုရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ကံလမ်းမှုပြုလုပ်ခဲ့တယ်။လောကလဆာကိုလည်းတနစ်ဆက်တန်းနဲ့ကံလမ်းထားမှုကိုဒီဘာလာရဲ့အေဂျင့်ဖြစ်သူရဲ့တုံ့ပြန်မှုကိုစောင့်မျှော်လျက်ရှိတယ်။လီဗာပူးအသင်းရဲ့နီးပြယာဂန်ကလော့ကတော့ရီယာတီမာဖူဟန်ရဲ့လူငယ်ကစားမဖာဘီယိုကဗန်ယိုကိုသာမရခဲ့ရင်လီဗာပူးအတွက်တကယ်ကိုစိတ်ပျက်စရာရှိသွားလိမ့်မယ်လို့ဆိုလိုက်တယ်။ဆောင်းရသည့်ဈေးကွက်တုန်းကပေါ်တူဂီလူငယ်ကစားမကိုလီဗာပူးကရဖို့အနည်းဆက်ဆုံးဖြစ်ခဲ့ပြီးတော့မှနောက်ပိုင်းမှာအချိန်မလုံလောက်တဲ့အတွက်အပြောင်းရွှေ့ပြက်ပြယ်ခဲ့ရတဲ့အချိန်ကလော့ကတော့နွေရာသီမှာသူတို့အနေနဲ့မဖြစ်ဖြစ်အောင်ခေါ်ယူသွားမယ်လို့ဆိုတဲ့လီဗာပူးအသင်းဘက်ကလက်ရှိအနေထားရဒီနေ့ရာသီမှာခေါ်ယူထားတဲ့ကစားသမားအထူးသဖြင့်လူးဝစ်ဒီရဲ့ကြောင့်မိုဆာလက်နဲ့ဆာဒီယိုမာနေရဲ့ contract situation ကအဲ့လောက်ထိ pressure မဖြစ်ဘူးလို့ဆိုထားပေမဲ့လီဗာပူးဘက်ကတော့ဆာလက်နဲ့မာနေရဲ့စာချုပ်ကိုအခုချိန်ထိတတ်တမ်းမတိုးနိုင်တဲ့အပေါ်ပြေးသက်တွေကစိတ်ပြက်လျက်ရှိတာပါ Tottenham ကလည်းလာမယ့်နွေရာသီမှာဖြင့် Napoli တိုက်စစ်မှု Victor Osimhen ကိုလိုချင်တဲ့ဒီကစားသမားက Nigeria ကစားသမားဖြစ်တဲ့ပြည်သစ်ကလပ် Lille ကနေ Euro 90နဲ့ပြောင်းလာခဲ့တာဖြစ်ပြီး Spurs အသင်းကတော့ Harry Kane နဲ့တွဲကစားနိုင်ဖို့ခေါ်ယူချင်တယ်လို့ဆိုပါတယ်။ Tottenham ကနွေရာသီတုန်းကစိတ်ဝင်စားခဲ့တဲ့ Inter Milan ကိုလည်းကစားမမာဆယ်လို Brozovic ကိုစောင့်ရသည်မှာလည်းလိုက်ခဲ့တယ်။ဒါပေမဲ့လည်းကစားမကိုယ်တိုင်က Spurs ကိုပြောင်းရွှေ့ဖို့ထက်ပယ်ချခဲ့ပြီးတော့အသင်းမှာဆက်နေဖို့ကြိုးစားတယ်။အထူးသဖြင့် Antonio Conte ကသူ့ရဲ့တပည့်ဟောင်းကို Spurs ကိုခေါ်ခဲ့ပေမဲ့ Croatia ကိုလည်းကစားမက Tottenham ကိုညှဉ်းဆန်ပြီး Milan မှာဆက်နေဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်တယ်။ Roma အသင်းကလည်းလက်ရှိမှာသူတို့ရဲ့လူငယ်ကစားမ
နီကိုလိုဇနိုလီရိုကိုအညောင်းချဖို့ပြင်ဆင်နေတယ်ဂျူဗန်တက်စ်နဲ့စပါအသင်းပါဝင်ဥရောပကလပ်တွေလိုက်နေတဲ့ကစားသမားကိုရိုမာကပေါင်တန်း၄၀သတ်မှတ်ထားတယ်၂၂နှစ်ရွယ်ရှိတဲ့အီလီကစားသမားအတွက်သူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ချေရရင်ရောက်မယ်လို့ဆိုထားတဲ့အချိန်အန်တိုနီယိုကွန်တီအပါဝင်ဂျူဗန်တက်စ်နဲ့တခြားစီးရီထိပ်သီးကလပ်တွေကတော့သူ့ကိုကြိုးပမ်းနေတာလည်းဖြစ်ပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ပါကြီးရှုအားပေးကြတဲ့ဘလို့ချစ်ပေးတဲ့တော်လို့အထူးပဲကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်